ဒီနေ့မှာတော့ကျွန်တော်တို့အားလုံးစောင့်မျှော်နေကြတဲ့ရင်ခုန်စရာတွေအပြည့်နဲ့ရှောင်းဖန်ရဲ့ဘဝဆက်ကြောင်းကိုအသေးစိတ်ဆုံးဖောက်တယ်ချပေးသွားမှာပါအရင်ပိုင်းမှာတော့ရှောင်းဖန်ဆိုတဲ့ကောင်လေးဟာဆရာတော်တပါးစီကနေထူးခြားတဲ့စွမ်းအားတွေနဲ့လှုပ်ဝက်ဆေးလုံးတစ်လုံးကိုလက်ဆောင်ရခဲ့တာအားလုံးမှတ်မိကြအောင်ပါအဲ့ဒီတုန်းကဆရာတော်ကဒီဆေးလုံးဟာနောက်တစ်ချိန်မှာလောကကြီးကိုအမောင်ထုရန်ကနေကာကွယ်ဖို့အတွက်ပဲလို့မှာခဲ့ပေမဲ့တကယ်တမ်းမှာတော့ဒါဟာရှောင်းဖန်အတွက်ကံကြမ္မာရဲ့ကျင်းစာတစ်ခုဖြစ်လာမလားဆိုတာကတော့ရင်ခုန်စရာပါပဲဇလန်းလေးကိုအစကနေပြန်ကြည့်ရရင်တော့တိတ်မကြခင်မှာပဲရှောင်းဖန်နဲ့သူ့ရဲ့အချစ်ဆုံးတငယ်ချင်းဂျင်းနီယူတို့ရဲ့ရွာလေးဟာအမည်မသိအမှောင်ထုရဲ့အဖြစ်စီးခံလိုက်ရပြီးတရွာလုံးတွေးချောင်းစီးခဲ့ရပါတယ်မိဘမဲ့ဘဝနဲ့ခိုကိုးရမဲ့သွားတဲ့တငယ်ချင်းနှစ်ယောက်ကိုနာမည်ကြီးချင်းရင်ဂိုင်းကြီးကခေါ်ယူဆောက်ရှောက်ခဲ့ပါတယ်ဒါပေမဲ့ကံကြမ္မာကသူတို့ကိုတောင်ထုနှစ်ခုမှာခွဲပြီးပညာသင်စေခဲ့တာပါရှောင်းဖန်ကဝါပင်တောင်ထုကိုရောက်သွားပြီးဂျင်းနီယူကတော့နဂါးတောင်ထုမှာပညာသင်ခွင့်ရခဲ့ကြတာပေါ့ဝါပင်တောင်ကိုရောက်တော့လဲရှောင်းဖန်ခမပါရမီညက်နယ်ဆိုတဲ့အချက်ကြောင့်စီနီယာတွေရဲ့အနှိမ်ခံအစနောက်ခံဘဝနဲ့စတင်ခဲ့ရတာပါသူများတွေကပြန်တန်းနိုင်နေပြီးကျင့်စဉ်တွေတက်နေပြီးဒါပေမဲ့ရှောင်းဖန်ကတော့ဝါပင်တပင်ကိုပြတ်အောင်ခုတ်ဖို့တောင်လက်နဲ့ချီပြီးစူးစမ်းခဲ့ရတာဗျာငါကတော့ညှက်လိုက်တာဆိုပြီးအားငယ်နေတဲ့အချိန်တိုင်းမှာတောင်ထုတ်ကောင်းဆောင်ရဲ့တမီချောလေး join ကသူ့အနားမှာအမြဲရှိနေပြီးအကာအကွယ်ပေးခဲ့တာပါ join ရဲ့အားပေးမှုကြောင့်သာရှောင်းဖန်ဟာဇွဲမလျှော့ပဲဆက်စူးစမ်းနိုင်ခဲ့တာလို့ပြောရင်လည်းမမှားပါဘူးနှစ်တွေကြာလာတော့ရှောင်းဖန်လည်းအရွယ်ရောက်လာတယ်လို့သူ့ရဲ့အဖေမွန်ဂီရုဆိုတဲ့မြောက်လေးတစ်ကောင်နဲ့လည်းတန်ရောစင်ဖြစ်ခဲ့ပါတယ်ဒီမြောက်လေးကလည်းတာမန်မြောက်မဟုတ်ပဲထူးဆန်းတဲ့စွမ်းအားတွေရှိနေတာကိုတော့နောက်ပိုင်းမှာပြိသက်ကြီးတို့အံ့ဩအောင်ပါဇလန်းကပြန်ပွဲနာနီးလေးပိုးစိတ်ဝင်စားဖို့ကောင်းလာလေပါပဲဂိုင်းရဲ့တောင်ထုတ်အားလုံးဆိုင်ရာပြန်ပွဲစီးမြင့်တွေပြောင်းလဲသွားတဲ့နေ့မှာရှောင်းဖန်ရဲ့ရင်ထဲမှာမနာလိုစိတ်တွေတဖွာဖွာဆဖြစ်လာခဲ့ပါတယ်ဘာလို့လဲဆိုတော့သူတိတ်တခုချစ်နေရတဲ့ join နဲ့ senior james တို့ဟာအရန်ကိုရင်းနှီးနေကြတာကိုမြင်လိုက်ရလို့ပါပဲငါကညက်နေလို့လားဆိုတဲ့အတွေးနဲ့စိတ်တက်ကြနေတဲ့ရှောင်းဖန်ကို join ကစိတ်မပြတ်စေချင်တာနဲ့ဂိုင်းရဲ့လှုပ်ဝက်ချင်းစင်စာအုပ်ကိုခိုးပြီးပေးခဲ့ပါတယ်ရှောင်းဖန်ဟာဒီကျင့်စင်ကိုအံ့ဩစရာကောင်းလောက်အောင်မြ мян ဆန်ဆန်တက်မြောက်သွားခဲ့ပြီးသူ့ရဲ့အတွင်းအားတွေဟာလည်းအရင်ကထက်အစပေါင်းများစွာတိုးတက်လာခဲ့တာပေါ့ဒါပေမဲ့ဒီလှုပ်ဝက်ကျင့်စဉ်ကိုခိုးတင်တာဟာဂိုင်းရဲ့စီမင်းရအပြစ်ကြီးတယ်ဆိုတာကိုတော့ရှောင်းဖန်သိမနေခဲ့ပါဘူးနောက်ထပ်စိတ်လှုပ်ရှားစရာကောင်းတာကဝါပင်တောင်ထုတ်ရဲ့ပျောက်ဆုံးနေတဲ့စီနီယာကြီးတယောက်ပြန်ရောက်လာတာပါပဲသူ့လက်ထဲမှာလည်းရွှေရောင်နှက်မင်းတုံးဆိုတဲ့လက်နက်ကြီးပါလာပြီးဒီလက်နက်နဲ့ပဲပြန်ပွဲမှာအနိုင်ယူမယ်လို့ကြုံဝါနေတာပါရှောင်းဖန်ခမသူ့ကိုယ်သူပြန်ပြီးတန်တရားဝင်လာပေမဲ့ဒီစီနီယာကြီးကပဲသူ့ကိုပြန်ပြီးအားပေးခဲ့ပါတယ်တစ်ဖက်မှာလည်းဂျင်းနီယူဟာနဂါးတောင်ထုတ်မှာအသေးအတန်စူးစမ်းနေပြီးသူ့ကိုလည်းနဂါးသားဆိုတဲ့အစွမ်းထက်လက်နက်ပေးအပ်ထားပါတယ်ဒါပေမဲ့အဲ့ဒီလိုပေးအပ်လိုက်တာကိုတခြားတစ်ပြေတွေကမနာလိုဖြစ်နေကြပြန်ပါတယ်ဒီအချိန်မှာပဲဂိုင်းချုပ်ကြီးကအမောင်ထုရဲ့အန်နီယယ်တွေနီးကပ်လာနေပြီဆိုတဲ့သတင်းဆိုးကိုရရှိခဲ့ပြီးပြန်ပွဲမှာအနိုင်ရတဲ့သူတွေကိုဒီအန်နီယယ်ကိုစုံစမ်းဖို့အတွက်လွှတ်ဖို့ဆုံးဖြတ်လိုက်ပါတော့တယ်ကဲအားလုံးစောင့်မျှော်နေတဲ့ပြန်ပွဲနေ့ကိုရောက်လာပါပြီလူတိုင်းကလှပတောက်ပြောင်တဲ့ဓာတ်တွေလက်နက်တွေနဲ့ကြွားကြွားဝါဝါတက်လာကြချိန်မှာကျွန်တော်တို့ဇက်လိုက်ရှောင်းဖန်ကတော့မဲမောင်ဆုပ်ပြက်နေတဲ့တုတ်တစ်ချောင်းပဲကင်လာလို့အားလုံးရဲ့လှောင်ပြောင်ခြင်းကိုတစ်ခါထပ်ပြီးခံလိုက်ရပြန်ပါတယ်ဒါပေမဲ့အဲ့ဒီတုတ်ဟာတာမန်တုတ်မဟုတ်ပဲရှေးဟောင်းအမောင်ထုရဲ့စွမ်းအားတွေကိန်းအောင်နေတဲ့တွေးဆုပ်တုတ်ဖြစ်နေတာကိုတော့ဘယ်သူမှမသိခဲ့ကြပါဘူးပြန်ပွဲမှာအနိုင်ရတဲ့သူကရှင်းမြောက်မှန်ဆိုတဲ့အစွမ်းထက်လက်နက်ကိုစုဖြေရမှာဖြစ်လို့အားလုံးကအသေးအတန်စူးစမ်းနေကြပါတယ်ကံကောင်းချင်တော့ရှောင်းဖန်ကပထမပွဲမှာပြန်ဘက်မရှိပဲအလိုလျောက်အနိုင်ရသွားခဲ့ပါတယ်တိုက်ပွဲတွေဆက်တိုက်ဖြစ်လာတဲ့အခါ join ရဲ့ပွဲစဉ်မှာရှောင်းဖန်ရဲ့တုတ်ကအလိုလျောက်အစွမ်းပြပြီး join ကိုကယ်တင်ခဲ့တာကြောင့်အားလုံးအံ့ဩကုန်ကြပါတယ်ရှောင်းဖန်ရဲ့ပွဲစဉ်မှာလည်းအကြက်တဲဖြစ်တိုင်းသူ့ရဲ့မျက်လုံးတွေကသွေးရောင်လိုနီးရဲလာပြီးကြောက်စရာကောင်းတဲ့အနီရောင်လင်းတန်းတွေထွက်ပေါ်လာတတ်ပါတယ်ဒီထူးဆန်းတဲ့စွမ်းအားကြောင့်ပဲပြန်ဘက်တွေကိုစက္ကန့်ပိုင်းတွင်အပြတ်သက်အနိုင်ယူနိုင်ခဲ့ပေမဲ့သူကိုယ်တိုင်လည်းတတိလစ်သွားခဲ့ရပါတယ်ဒါကိုဝါပင်တောင်ထုတ်ရဲ့ခေါင်းဆောင်ကပထမဆုံးအကြိမ်ချိကြကူးစကားပြောလိုက်တာပေါ့နောက်ပြီးပြန်ပွဲမှာပါဝင်တဲ့စီနီယာတယောက်ကရှောင်းဖန်ရဲ့မြောက်လေးဂီရူကိုတတိယမျက်လုံးပါတဲ့ဝိညာဉ်သားရဲ့ဆိုတာသိသွားတဲ့အခါဇလန်ကပိုးပြီးလှုပ်ဝက်ချက်တွေများလာပါတော့တယ်ဒါပေမဲ့အချိန်တက်နေတော့မှပဲအင်အားကြီးပြိုင်ဘက်ရော့စီနဲ့တွေ့တဲ့အခါရှောင်းဖန်ဟာအပြင်းထန်ဒဏ်ရာရခဲ့ပါတယ်ရော့စီရဲ့ကျင့်စဉ်တွေကရှောင်းဖန်အတွက်အရန်ကိုခက်ခဲလို့နေခဲ့တာပါရှောင်းဖန်ဟာဗစက်ကနေသွေးတွေထွက်တဲ့အထိအလဲလဲအကွဲကွဲဖြစ်နေပေမဲ့လည်းအရှုံးမပေးပဲပြန်ထလာတာကိုမြင်ရတာတကယ်ကိုရင်နာစရာပါပဲတိုက်ပွဲအချိန်အမြင့်ဆုံးကိုရောက်နေတော့မှရှောင်းဖန်ရဲ့မျက်လုံးတွေကအရင်ကထက်ပိုနေလာပြီးရော့စီရဲ့အတိုက်ခိုက်မှန်သမျှကိုပြန်ခုခံနိုင်လာပါတယ်ရော့စီကလည်းအံ့ဩသွားပြီးသူ့ဆရာတင်ပေးထားတဲ့အနည်းအရှိဆုံးကျင့်စဉ်ကိုထုတ်သုံးဖို့ပြင်ဆင်လိုက်ပါတယ်အဲ့ဒီချိန်မှာပဲရှောင်းဖန်ရဲ့စိတ်ထဲမှာ join နဲ့ senior james တို့ပျော်ရွှင်နေတာကိုမြင်အောင်ပြီးစိတ်သက်တွေဝေဝါးလာခဲ့ပါတယ်သူဟာ join တာ james နဲ့ပျော်ရွှင်နေမယ်ဆိုရင်ငါကဘာလို့မနာလို့ဖြစ်နေရမှာလဲဆိုတဲ့အတွေးနဲ့စိတ်ကိုအေးအေးဆေးဆေးထားလိုက်ပြီးသူ့ရဲ့လက်နက်ကိုအလိုလျောက်ဆွတ်လွတ်လိုက်ပါတယ်အဲ့ဒီခိုက်တန်မှာပဲ Rossi ရဲ့ကြောက်စရာကောင်းတဲ့တိုက်ကွက်ကရှောင်းဖန်ကိုထိမှန်သွားပြီးရှောင်းဖန်ပြင်းထန်ဒဏ်ရာရသွားပါတော့တယ် Rossi နိုင်သွားပေမဲ့ရှောင်းဖန်ဘာလို့လက်နက်ဆွန့်လိုက်တလဲဆိုတာသူလဲနားမလည်နိုင်ဖြစ်နေခဲ့ရပါတယ်အခုတော့ဂိုင်းတစ်ခုလုံးကရှောင်းဖန်ကိုတန်တရားမျက်လုံးတွေနဲ့ဝိုင်းကြည့်နေကြပါပြီ။နဂါးတောင်ထိုးရဲ့ခေါင်းဆောင်ကဂိုင်းချုပ်ကြီးကိုရှောင်းဖန်ရဲ့လက်နက်ဟာတွေးဆုပ်ခမ်းမရဲ့မိစ္ဆာလက်နက်ဖြစ်နိုင်တယ်လို့တွားပြောလိုက်ပါတယ်။ဝါပင်တောင်ထိုးရဲ့ခေါင်းဆောင်ကတော့ရှောင်းဖန်ကိုဆေးလုံးပေးပြီးကဲတင်ခဲ့ပေမဲ့တခြားတပည့်တွေကတော့ရှောင်းဖန်ကမိစ္ဆာတွေနဲ့ပတ်သက်နေတာလားဆိုပြီးတိုးတိတ်ဆပြောနေကြပါပြီ။ရှောင်းဖန်ခမလည်းစိတ်သက်တွေပြိုလဲပြီးငါဟာတကယ်ပဲမိစ္ဆာစွမ်းအားတွေနဲ့ပတ်သက်နေတာလားဆိုပြီးကိုတန်တရားတွေဝင်နေခဲ့ရပါတယ်။ဒီအနီရောင်လင်းနှန်းတွေရဲ့လှုပ်ဝက်ချက်ကပါလဲ။ရှေ့မှာစောင့်ကြိုနေတဲ့တွေးဆုပ်ခမ်းမရဲ့လှုပ်ဝက်ချက်တွေကိုရှောင်းဖန်ဘလို့ရင်ဆိုင်မလဲဆိုတာကတော့တကယ်ပွဲကြီးပွဲကောင်းကနောက်ပိုင်းမှာအစပြိုးတော့မှမို့ဆက်လက်စောင့်ကြည့်ပေးကြပါဦးလို့